မင်္ဂလာပါအပတ်စဉ်တင်ဆက်နေတဲ့ရှင်ဖီမီရဲ့သတင်းစီစဉ်ကနေပြန်လည်ကြိုဆိုပါရစေကျွန်မကလွင်မိပါဒီတစ်ပတ်မှာကြားရမယ့်သတင်းတွေကတော့တောင်းဒေတာမှာတောင်းမြေတက်ကတူစတင်ဖွင့်လှစ်သွားမယ်ကြောင်းနမ်ဆမ်မှာလက်ဖက်ချံကမြေစီလွားထိမ့်သိမ့်လေးကိုစမ်းတက်နေပြီဆိုတဲ့သတင်းတောင်းဒေဂီတာလောကမှာထင်ပေါ်ကျော်ကြားခဲ့တဲ့ဝါရင့်သေးတန်ရှင်တိုင်ညာကွယ်လွန်သွားတဲ့သတင်းကုခိုင်မြို့နယ်ထဲမှာရွှေတူးပေါ်မှုကြောင့်လေယာမြေက900ကျော်ထိခိုက်သွားတဲ့တဲ့။ဆားတဲ့တဲ့တွေနဲ့သူအခြားစိတ်ဝင်စားစရာတဲ့တွေကိုတင်ဆက်ပေးပါမယ်။လာမယ့်2024ခုနှစ်တွင်မှာတောင်မျိုးသားပညာရေးကော်မတီ TNEC ကဦးဆောင်ပြီးတောင်မြေတက်ကတူ TLU ကိုစတင်ဖွင့်လှစ်သွားမယ်လို့ပြီးခဲ့တဲ့ဇွန်လ20ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒီတက်ကတူကို2023ခုနှစ်မှာအမျိုးသားညီညွတ်ရေးဆိုရ NUG ကဦးဆောင်ကြီးမားခဲ့တဲ့စမပွဲကိုဖြည့်ဆို့အောင်မြင်ခဲ့တဲ့သူတွေနဲ့စစ်တပ်အာဏာမသိမ်းခင်ကအခြေခံပညာအောင်မြင်ပြည့်မြောက်ထားသူတွေတက်ရောက်နိုင်မှာဖြစ်ပါတယ်။နေ့ကြောင်ဒီပထမနေ့တင်နန်းကိုဒီနေ့နှစ်ကုန်ဒီစင်ဘာလထဲမှာစတင်လက်ခံမှာဖြစ်ပြီးတင်ကြားနိုင်မဲ့ပါရာရက်တွေကတော့စီးပွားရေးဓာတ်တနိကရုတ်ခဗေဒနိုင်ငံရေးသိပ္ပံနဲ့စိုက်ပျိုးမှုမြင့်စတဲ့ပါရာရက်တွေကိုတင်ကြားရမှာပါ။တင်ကြားရေးအပိုင်းမှာတော့တက္ကသိုလ်ကဝါရင်ဆရာဆရာမတွေနီးပြကတိကနဲ့လက်ထောက်ကတိကပါမောက်ခဆရှိတဲ့ဆရာဆရာမတွေနဲ့တင်ကြားနိုင်ဖို့စီစဉ်သွားမယ်လို့ဆိုထားပါတယ်။တက္ကသိုလ်တက်ရောက်ခွင့်လျှောက်ထားလို့သူတွေအနေနဲ့တက်ဆိုင်ရာဝန်ခွင့်လျှောက်လာတွေနဲ့လျှောက်ထားရမှာဖြစ်ပြီးလျှောက်လွာကိုစစ်ဆေးမြင့်မြတ်ပြီးအောင်မြင်သူတွေသာတက္ကသိုလ်တက်ရောက်ခွင့်ရမှာဖြစ်ပါတယ်။ဒီတက္ကသိုလ်ဟာကိုဗစ်ကပ်ရောဂါနဲ့စစ်တပ်အာဏာသိမ်းမှုကြောင့်ပညာသင်ခွင့်ဆုံးရှုံးခဲ့ရတဲ့တောင်းဒေတာကလူငယ်တွေအတွက်အစင့်မြင့်ပညာသင်ကြားနိုင်ဖို့ရည်ရွယ်ထားတာဖြစ်တယ်လို့ TNEC ကဆိုထားပါတယ်။တက္ကသိုလ်ပြည်မြောက်တဲ့သူတွေကိုဒီဂရီဘွဲ့ဒီပလိုမာဘွဲ့တွေကိုလည်းပေးအပ်သွားမှာဖြစ်ပါတယ်။ဒါအပြင်နိုင်ငံခြားတက္ကသိုလ်ပညာသင်ဆုစကောလာရှစ်ကိုလည်း TLU ကစီစဉ်ပေးသွားမယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်။ပြည်ခရက်ဂျွန်လ15ရက်နေ့မှာတောင်ဒေတာဖြစ်တဲ့နမ်ဆန်မြို့နယ်ဆယန်းပန်လော့ကျွာထဲမှာလက်ဖက်ချံထဲကမြေဆီလာထိန်းသိမ်းနီးကိုစတင်ဆန့်တက်ခဲ့တယ်လို့သိရပါတယ်။ပလောင်လက်ဖက်စိုက်ပျိုးထုတ်လုပ်ရောင်းချသူများတင်းကဥဆောင်ဆန်တက်ခဲ့တာဖြစ်ပြီးစိတ်ဝင်စားတဲ့လက်ဖက်တောင်သူတွေအနေနဲ့လည်းလာရောက်လေ့လာနိုင်တယ်လို့ဆိုထားပါတယ်။အဓိကရည်ရွယ်ချက်ကတော့မြေစီမင်းစ်တွေပိုကောင်းလာပြီးအရည်အသွေးကောင်းမွန်တဲ့လက်ဖက်တွေထွက်လာဖို့ဖြစ်တယ်လို့လည်းဆိုထားပါတယ်။လက်ဖက်အရည်အသွေးကောင်းမွန်လာဖို့ဆိုရင်မြေစီလွာကနေစပြင်ဖို့လိုအပ်တယ်လို့လက်ဖက်ဟာလည်းအရည်အသွေးကောင်းမှသာဈေးကွက်ကိုထုတ်ဖောက်နိုင်မှာဖြစ်တယ်လို့လက်ဖက်အသင်းကပြောပါတယ်။လက်ဖက်တောင်သူတွေအနေနဲ့လက်ဖက်စိုက်ပျိုးထုတ်လုပ်မှုနဲ့ပတ်သက်ပြီးတော့အကူအညီတွေလိုအပ်လာရင်ပလောင်လက်ဖက်တင်းကိုအချိန်မရွေးဆက်သွယ်ကအကူအညီတောင်းခံနိုင်တယ်လို့လည်းဆိုထားပါတယ်။တောင်တေးဂီတာလောကမှာထင်ပေါ်ကျော်ကြားခဲ့တဲ့ဝါရင့်သေးတန်ရှင်တူဖြစ်တဲ့တာညာနာဟာပြီးခဲ့တဲ့ဇွန်လ18ရက်နေ့မှာကွယ်လွန်သွားပြီဖြစ်ပါတယ်။နမ်ခါမျိုးနဲ့ကောင်ဝိုင်းကျွာအုပ်စုဆန်လောင်းကျွာစသည့်ဖြစ်တဲ့တာညာနာဟာသူကွယ်လွန်ချိန်မှာအသက်69နှစ်ရှိပြီလို့သိရပါတယ်။သူဟာအခက်ခဲတွေကြားကတောင်းတေဂီတာကြော်ကြားအောင်ကြိုးစားခဲ့သူတူဖြစ်ပြီးသူ့ရဲ့သေဆုံးမှုဟာလည်းတောင်းတေဂီတာလောကအတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်တယ်လို့တောင်းဂီတာနဲ့ရုပ်ရှင်စီယုံရဲ့ဥက္ကဋ္ဌတာတန်းထွန်းကပြောပါတယ်။တာညာနာရေးသားတည်ဆုခဲ့တဲ့တချင်းတွေလည်းအခုချိန်ထိတောင်းလူငယ်တွေကြားမှာရေးပန်းစားနေစေဖြစ်ပါတယ်ရှင်။ခိုင်မြို့နယ်နမ်ဖတ်ကမုံလုံးချောင်းမှာရွှေတွေတူးဖော်နေရကြောင်းလေယာစိုက်ပျို့ဖို့တောင်သူတွေခက်သွင်းနေရပါတယ်။ရေတွေဟာရွှေရင်တွေဖြစ်ပြောင်းလဲသွားတာကြောင့်နမ်ခုံပန်ကိုင်နမ်မွန်းရွာနဲ့နမ်ဖတ်ကကြေးရွာနီးကရွာခံတွေရဲ့လေယာမြေက900ကျော်စိုက်ပျို့လို့မရပဲဖြစ်နေရပါ။လေယာစိုက်ပျို့နေချိန်ရွှေတွေဖော်နေရကိုရက်နာပြီးဖို့တက်ဆိုင်ရကိုပြီးခဲ့တဲ့မေလကလေးကကြေးရွာခံတွေအချင်းချင်းတောင်းဆိုခဲ့ပါတယ်။ဆိုင်ရကရှင်းနာပေးမယ်လို့ပြောဆိုခဲ့ပေမဲ့အခုချိန်ထိဆက်လက်တူးဖော်နေရကြောင်းအခက်တွေ့နေရတာလို့ဆိုပါရစေ။အဲ့ဒီရွှေလုတ်ကွဲမှာရှမ်းပြည်တိုးတက်ရေးပါတီ SSPP တပ်ဖွဲ့ကတူးဖော်နေရဖြစ်ပြီးအဲ့ဒီကိစ္စကိုရှင်းရှင်းလင်းလင်းသိနိုင်ဖို့ SSPP ရဲ့ပြောရေးဆိုခွင့်ရှိသူဘုံမူတီဟရာဇာကိုဖုန်းနဲ့ဆက်တွေ့ပေမဲ့ဆက်တွေ့လို့မရခဲ့ပါဘူးရှင်။
ဝါပြီတိုစီညညရဲ့တမတော်ယူတဘလူးအက်စ်အေကထိုင်းမြန်မာအနာပိုင်းတို့ဖိုက်ခိုင်းခဲ့တဲ့တက်စခန်းကားခုကိုဖယ်ပေးမှာမဟုတ်ဘူးလို့တုံ့ပြန်ပြောဆိုလိုက်ပါတယ်ပြီးခဲ့တဲ့ဇွန်လ19ရက်နေ့မှာတာချလိမ်မြို့ဝမ်ချီဝမ်ဟိုတယ်မှာပြုလုပ်ခဲ့တဲ့ထိုင်းမြန်မာနယ်စပ်ကော်မတီမြို့နယ်အစီအစီဝေးမှာနယ်စပ်မြင့်ပေါ်မှာရှိတဲ့ယူတဘလူးအက်စ်အေတက်စခန်းနောက်ဆုတ်ပေးဖို့ထ
ဒီနေ့ကတော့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 
ဒီကနေ့ကျွန်လာ16ရက်မနေ့ပိုင်းကနေတွင်မှာတာဟမျိုးသားပညာရေးခွင့်ကိုစုပ်ပေးဖို့မြန်မာအာဏာပိုင်တွေထံတောင်းဆိုထားတယ်လို့ထိုင်းနိုင်ငံဘက်ကိုထွက်ပြေးသွားတဲ့အမှုပြင်းနဲ့ရာစုသားတွေကိုလည်းဖမ်းဆီးပေးဖို့မြန်မာအာဏာပိုင်တွေဘက်ကပြန်လည်တောင်းဆိုထားပါတယ်။ ဒီကနေ့ဂျွန်လ16ရက်မနေ့ပိုင်းမှာမူဇေမျိုးစက်မှုဘက်ကစိုင်းဒီဇိုင်းမှာမိသားစုနဲ့အတူလက်ဖက်ရည်တောင်းနေတဲ့မန်ဂျေပြည်သူစစ်တပ်ဖွဲ့ဝင်တူပြစ်ခတ်ခံလိုက်ရလို့တေဆုံးသွားပါတယ်။လူလေးဦးကဆိုင်ငယ်နဲ့လာရောက်ပြစ်ခတ်သွားတာဖြစ်ပြီးပြစ်ခတ်မှုကြောင့်အသက် 50ဝန်းကျင်ဦးကိုလေးစုသူရဲ့ပါဇက်နဲ့နာပခုံးနဲ့နံရိုးတွေမှာထိခိုက်သွားတာဖြစ်ပါတယ်။ထိခိုက်ဒဏ်ရာပြင်းထန်တာကြောင့်မူဆယ်စေယုံကိုပို့ဆောင်နေချိန်မှာပဲတေဆုံးသွားတာလို့မူဆယ်မျိုးခံမျိုးသားတူကပြောပါတယ်။ပြီးခဲ့တဲ့ဂျွန်လ16ရက်မှာလဲတအားတက်မတော်ထင်နေရတဲ့တပ်ဖွဲ့ဝင်တူကိုစစ်ကောင်စီတပ်ဖွဲ့တွေကတနက်နဲ့ပြစ်ခတ်ခဲ့လို့ဒဏ်ရာပြင်းထန်စွာရရှိသွားပါတယ်။မူ
ဒီကနေ့ဒီနေ့ကတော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 ့ဒီနေ
Shen pi tang wai, le cha miu, miu ma zi tang pe ka la ma ji po ma, a te tong se wun jie miu ta tu, pi ka ka ya pi, ni ya ma tin te song tua ba re. Pi ka re chun la sang a ye mne so bai ma, lan xiao tra la re eti miu ta gu, ka da zi ne le ne ka in da zu ka, la yao pi ta tua ra lu su ba re. Le cha miu ne te ma, a ku lu tene ne pi ta ka ya ra ha, pa ta ma song a jing pi ra jau. Pi ta ka ya mu pi bwa pi nao, a ni na ta wai ka di ta kan dui ha, su yin pi. Se sain da chou pei tenke ya re tipi bwa ke re lu a mi mo polo re tre yi mi tu ga pio ba re. Tan ya miu ne te ma wa ta pwai UWSA ya wu sou ne di miya tai ni re miu ta nga u gu pan si ya mi ta ba re. Jun la sa chao ya ma tan ya miu bi nga ti shu dor ku ma pan si ya mi ke ra pi ba re. Juro dui gu da na le ne du bis to de le ne pan si ya mi da lu a mi mo polo re tan ya miu kan miu ta du ga pio ba re. Shen miao ma a ku lo le na kan a pwai si ri ye na mi ne a lue tong sa lu bi ngui ji tong kan ni ya ri ha ma cha kana shi ni ba re. Shen pi tong bai le cha miu ne de ma shen pi tu de ye pa di SSPB ye tas kan dui gu si kong si ga na so kan ke re lu. SSPB ga jun la sa tong ye ni ma thau pyan tha ba de jun la ko ye ne set ye ni ma sit kaung si ba ga le cha pin long lam ma ji taung ba ma shi de SSPB ye ya yi scan sa khu ko naw sou pe bo sa po tha ra phit ba de sit kaung si ga tat sou khain ne tat scan rue ha kho lam ma shi de SSPB thana chou ye long chou ye twet a ye ba de niya ta khu le phit ba de SSPB ဘက်ကမဆုတ်ပေးတာကြောင့်စစ်ကောင်စီဘက်ကအင်အားရချီဖြစ်တည်နေပြီးစစ်ရေးတည်မာနေတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါနဲ့ပတ်သက်လို့အသေးစိတ်ကိုသိရှိနိုင်ဖို့ SSPB ရဲ့ပြောရေးဆိုခွင့်ရှိသူဒုပိုမိုကြီးစိုက်ဖုံဟန်နဲ့ဗိုလ်ကြီးတီဟရာစာကိုဖုန်းနဲ့ဆက်သွယ်ခဲ့ပြီးမှလက်ခံပြကြတာမရှိပါဘူး။နမ်တူနဲ့မန်တုံမြို့နယ်ကြားကဆိုင်ကောင်းကြီးရွာနေမှာအသက်60ဝန်းကျင်မြို့သားတူကမြေမြုပ်မိုင်းပေါင်းပြီးလို့ဒဏ်ရာပြင်းထန်စွာရရှိခဲ့ပါတယ်။ဇွန်လ19ရက်နေ့မှာအဆိုပါမြို့သားခြံရှင်းနေချိန်မပေါက်ကွဲသေးတဲ့မြေမြုပ်မိုင်းတစ်လုံးကိုပေါက်ပြားနဲ့ပေါက်မိတာကြောင့်ခြေထောက်မျက်နှာနဲ့ရင်ဘတ်တွေမှာဒဏ်ရာပြင်းထန်စွာရရှိခဲ့တာပဲဖြစ်ပါတယ်။မိုင်းပေါက်မိတဲ့နေရာမှာဆိုင်ကောင်းကြီးရွာကျော်ဟင်ပုတ်ကြီးရွာနေကညောင်ပင်အောက်မှာဖြစ်ပါတယ်။
တရားရရှိသွားတဲ့အဲ့ဒီအမျိုးသားကိုတော့နတ်မတူစေယုံကနေလာရှိုးပြည်သူစေယုံကိုလွှဲပြောင်းထားပြီးကုတမှုခံယူနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လ17ရက်နေ့မှာစစ်ကောင်စီနဲ့ကိုကန့်တပ်ဖွဲ့တို့ကြားတိုက်ပွဲကြောင့်လာရှိုးမြို့ရက်ကွက်နှစ်ကခရီးရန်ချက်ကြောင့်မှာထပ်ပြေးတင်းဆောင်လာကြတဲ့မန်ပန်ကျွာခန့်တွေဟာပြီးခဲ့တဲ့ဇွန်လ19ရက်နေ့မှာနေ့ရက်ပြန်သွားကြပြီဖြစ်ပါတယ်
ပြောပါတယ်။မမကြီးရောင်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်မန်ပန်ရွာခံမျိုးသမီးသူလက်နဲ့ကြီးထိမှန်တေဆုံးသွားတယ်လို့ရွာခံတွေကပြောပါတယ်။မန်ပန်ကျွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်မန်ပန်ရွာခံမျိုးသမီးသူလက်နဲ့ကြီးထိမှန်တေဆုံးသွားတယ်လို့လာသားရွယ်ကလေးငယ်သူလည်းတန်ရာရရှိခဲ့ပါတယ်။အလားတူတိန့်နေမျိုးနဲ့နမ်စလက်ကြီးရွာရှိကချင်နှစ်ချင်းကြောင်မှာရှင်းနှစ်ကျော်ကြ
bian le mani thai do be su si ywa ni ma mie kwet twe su paw we ja pi bian le tu taw yi lou saung ni de lo si shaung ne ga pyo ba de let shi ma ni thai ni ja de niya tit ma yi mi ma ya shi te da jaw a khet khe shi ni de lo le ti ya ba de in che 34 in ga lu yi 166 yaw shi de tru ri ha Sitanek chin tamaro kia e roja taiboe jang, lunkere na tausanga kunigrea, toi pie ting shang la jadure pibare. Jun la sekoyani ma chayao de, nanga no tambinga boku, to on san suji ye, kuna sashini pi muni ma. Tang muta lumiao ye tamaro, PSOF TNOE ye, tui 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 yemu, bo mu chok ta bong joga, to on san suji lumiao po, su tang pi kebare. Atamason gong tie shi amyo tmi ye pyo shun do mui ni phi ba si lu myaw ba si myama nai ngai ye tapan pyan u saung pho khun ye ya ba si su bi tu ye facebook sa myan na ma english ba da ne su taung sa yit ta tha da ba dong san su ji ye mui ni ma pi twin pi ba ga myama nai ngai da re ba we to lan ye phwet si re ga le ban da bait re pyu lou bi tu ma amyan song lu myaw pho ko su taung kha ja ba de Dong San Suu Kyi ha sikong si ga su swae tha de amu 19 mu a twae thong dan 33 ni cha mae khan tha ya da phit par de Tang a myo ta lu myaw ye tat ma ro PSOF TNOE ye si u si chou bo mu chou ta hu bla ha Jun la 16 ya ne ma ku khai de da khan ri ne ta ya twae song kha par de TNOE tat ma ha nga ye tat ma ha mu ne au chou ye phwet de a pa we data khan 600 ni ba ne twi song kha da phit par de TNOE saung yet ni de let shi nai ngan yi si ye chin ni rui ko shin pya pi taung lu myo chin chin ja pritipakha rui shaung sha pi ni thai tin chang pyo so kha de lo TNOE ka jun la 19 yet ni ma thauk pyan ma de ja a pyin let shi nai ngan yi a chet tae rui ja ma lu thui de a ni ne sait tae ma ja bae a tin tha pho ko le ta hu plan ga tai twin tha de lo thauk pyan che ma phaw pya tha ba de shin ta ba twin su si tha de Taang data ne shan pi takwin ga tadin ni ko su si tin set khe ra ba a lo wo jesu tin ma re shin